အားလုံးပဲမင်္ဂလာပါအင်းကြီးမြေ education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G6 သင်ရိုးအခန်း3ရဲ့ Lesson-20 ပဲဖြစ်ပါတယ်ဆရာတို့အရင် lesson မှာကာကြီးနဲ့ခါခွေးကိုဆရာတွက်ပြပေးပြီးပါပြီယနေ့ lesson မှာတော့နံပါတ်ကငယ်နဲ့နံပါတ်ကကြီးကိုဆက်လက်သင်ကြားပေးသွားမှာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့နံပါတ်ကငယ်ကိုလေ့လာလိုက်ရအောင်ပါနံပါတ်ကငယ်ရဲ့ပေးထားချက်မှာ 1/10 plus 1/8 plus 4/5 လို့ပေးထားပါတယ်ဒီမှာဆိုရင်ဆရာတို့က 1/10 က 1/10 ပါခွင်းထဲကကိန်းကိုအရင်ရှင်းပါမယ်အပိုင်းကိန်းတွေကိုပေါင်းသည်ဖြစ်စေနှုတ်သည်ဖြစ်စေပိုင်းကြီး2မှာပေါင်းလို့နှုတ်လို့ရမှာပဲဖြစ်ပါတယ်ဒါဆိုရင်ဆရာတို့ကဘုံပိုင်းကြီးကို40ထားလိုက်ပါမယ်ဆရာကတော့တခါတည်းတန်းရေးလိုက်ပါတယ်ပိုင်းကြီးကို5နဲ့မြောက်ရင်ပိုင်းဝေကိုလည်း5နဲ့မြောက်ပါတယ်9တက်လီ9ပါဒီမှာပိုင်းကြီးကို8နဲ့မြောက်ရင်ပိုင်းဝေကိုလည်း8နဲ့မြောက်ပါတယ်8လေးလီ32ပဲဖြစ်ပါတယ်ပိုင်းကြီး2ရင်ဆရာတို့ပေါင်းလို့နှုတ်လို့ရပါပြီ1/10 plus ဒီမှာဆရာတို့က32နဲ့5နဲ့ပေါင်းလို့ရလာတော့တန်ဖိုးသည်37မှာပိုင်းကြီးသည်40ပဲဖြစ်ပါတယ်1/10နဲ့37/40ကိုပေါင်းတဲ့အခါမှာလဲဆရာတို့ကဘုံပိုင်းကြီး2မှာပေါင်းလို့နှုတ်လို့ရမှာပဲဖြစ်ပါတယ်ဆရာပိုင်းကြီးကို40ထားလိုက်ပါမယ်ပိုင်းကြီးကို4နဲ့မြောက်ရင်ပိုင်းဝေကိုလည်း4နဲ့မြောက်ပါတယ်4တက်လီ4ပါနောက်ကအပိုင်းကိန်းသည်ပြောင်းလဲစရာမလိုပါဘူး37/40ပဲဖြစ်ပါတယ်ပိုင်းကြီး2ရင်ဆရာတို့ပေါင်းလို့နှုတ်လို့ရပါပြီ37ရဲ့4ရဲ့ပေါင်းပါမယ်ရလာတော့တန်ဖိုးသည်41ပဲဖြစ်ပါတယ်ပိုင်းကြီးတန်ဖိုးသည်40ပါရလာတော့တန်ဖိုးသည် improper fraction မှာဒါကိုဆရာတို့က mix number ကိန်းရောပြောင်းပါမယ်ကိန်းရောပြောင်းရင်41ကို TP 40နဲ့စားပါမယ်40တက်လီ40ပဲဖြစ်ပါတယ်အကျွင်းတစ်ကြံပါတယ်ဒါကိုဆရာတို့ကိန်းရောပြောင်းလေးလိုက်ပါမယ်စာလက်သည်အပြေကိန်းမှာအကျွင်းသည်ပိုင်းဝေတန်မိုးပါစားကိန်းသည်ပိုင်းကြီးတန်မိုးပဲဖြစ်ပါတယ်ရလာတော့တန်မိုးကိုပြောပါဆိုရင်1/14 ပဲဖြစ်ပါတယ်နံပါတ်ကကြီး 9/4 into 2/3 into 40/18 လို့ပေးထားပါတယ်ဆရာတို့ကခွင်းထဲကကိန်းကိုအရင်ဖြည့်ရှင်းပါမယ်ခွင်းထဲကကိန်းကိုအရင်ဖြည့်ရှင်းတဲ့အခါမှာခြေလို့ရတဲ့တန်ဖိုးတွေရှိပါတယ်3တက်လီ3ပါ3လီ9ပါ2တက်လီ2ပါ2နဲ့လီ4ပါရှင်းလိုက်လို့ရလာတော့တန်ဖိုးသည်3/2ပဲဖြစ်ပါတယ်နောက်ကိန်းတန်ဖိုးသည်40/18ပဲဖြစ်ပါတယ်ခြေလို့ရတဲ့ကိန်းရှိလာကြည့်တဲ့အခါမှာခြေလို့ရပါတယ်2တက်လီ2ပါ2ခွန်လီ14ပါ3တက်လီ3ပါ3လီ18ပဲဖြစ်ပါတယ်ရလာတော့တန်ဖိုးသည်7/6ပဲဖြစ်ပါတယ်ဒါကိုဆရာတို့ကကိန်းရောပြောင်းပါမယ်6တက်လီ6ပါအကျွင်းသည်1ပါပိုင်းကြီးက10ပဲဖြစ်ပါတယ်ရလာတော့တန်ဖိုးသည်1/10ပဲဖြစ်ပါတယ်ယနေ့သင်ကြားပေးခဲ့တဲ့ပု္ပ္ပာနံပါတ်1ရဲ့ပု္ပ္ပာခွဲဖြစ်တဲ့နံပါတ်ကငယ်နဲ့နံပါတ်ကကြီးရဲ့ရှင်းလင်းချက်ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ